မာတဲ့မိန်းမတယောက်ဖြစ်လို့ငိုလို့မရဘူးယောက်ျားတစ်ယောက်ဖြစ်နေတဲ့အတွက်မျက်ရည်ကျလို့မရဘူးလို့ဘသူတွေကသတ်မှတ်ခဲ့တာလဲဘသူတွေကအဲ့ဒါတွေကိုဘောင်တစ်ခုလုပ်ခဲ့တာလဲကျမတို့ဒီနှလုံးသားနဲ့တီးဆောက်ထားတဲ့သူတွေဖြစ်တဲ့အတွက်ကျမတို့မှာယောက်ျားဖြစ်ဖြစ်မိန်းမဖြစ်ဖြစ်စိတ်ခံစားချက်ကအပြည့်အဝရှိတယ်အဲ့ဒီမှာဘာတွေလဲဆိုတော့အဲ့ဒီ emotion ဆိုတဲ့စိတ်ခံစားချက်တွေမှာပျော်ရွှင်တာတွေပါမယ်နာကျင်တာတွေပါမယ်ပျော်ရွှင်တဲ့အရာတော့ကိစ္စမရှိပေမဲ့ကျမတို့နာကျင်တဲ့အပိုင်းခြားတွေရှိများများရှိတဲ့အခါမှာအဲ့ဒီစိတ်ခံစားချက်တွေကိုဖောက်ခွဲလွင့်ပစ်ဖို့လိုတယ်ပောက်ကွဲဖို့နေရာတစ်ခုလိုတယ်အဲ့ဒီနေရာလေးမှာကျမတို့ပျော်ရွှင်တဲ့အခါကျလို့ကျမတို့ယောက်ျားတွေဆိုစွတ်ကြဲအင်းကြီးနဲ့ဂျွန်းပြန်နေအောင်ကခြင်းကမယ်ကိုယ့်ရဲ့အနောက်တိုင်း style တွေကိုအနောက်တိုင်းရဲ့ uniform တွေကိုချွတ်ပြီးတော့ကိုယ့်ရဲ့ရုံး style တွေကိုချွတ်ပြီးတော့လွတ်လွတ်လပ်လပ်ဂျွန်းထိုးပြီးတော့ပျော်ခွင့်ရှိတယ်ဒါမှမဟုတ်ကိုယ့်ရဲ့နာကျင်ကြေကွဲမှုတွေကိုယ့်ရဲ့ခံစားရတဲ့ emotion တွေကိုဂျုံကြမျက်ရည်ပိုးပေါက်ကြပြီးတော့လွတ်ချဖောက်ခွဲပောက်ကွဲလို့ရတဲ့နေရာတစ်ခုရှိတဲ့တယ်တချို့တွေကဒါတွေကိုလူသားချင်းချင်းအသုံးပြုတယ်ကို emotion ကိုရဲ့ပျော်ရွှင်မှုတွေကိုတခြားလူမျှဝေပြီးဟီဟာနဲ့ပျော်လို့ရတဲ့နေရာတစ်ခုမှာသွားအသုံးချတယ်တချို့ကြတယ်ကိုရဲ့ပျော်ရွှင်ခြင်းနာကျင်ခြင်းတွေကိုစာလေးရေးပြီးဖြည့်ရှင်းတဲ့သူရှိတယ်ဒါတွေဟာလူသားတွေဖြစ်တဲ့အတွက်ချုပ်တီးမထားပါနဲ့ချုပ်တီးပါများလို့ရှိရင်အရန်ကိုပောက်ကွဲမှုဟာပြင်းထန်ပါတယ်ဒါကြောင့်ဘယ်အရာမှာအရန်နေချုပ်တီးထားလို့မရနိုင်ဘူးကို့အတွက်တီးတန်လေးဖြည့်ရှင်းလို့ရတဲ့နေရာတစ်ခုဆိုတာရှိတဲ့နဲ့စာအုပ်ကလေးပဲဖြစ်ဖြစ်လူသားအချင်းချင်းပဲဖြစ်ဖြစ်မိတ်ဆွေတို့ရဲ့ပျော်ရွှင်မှုနာကျင်မှုကြေကွဲမှုအဲ့ဒီစိတ်ခံစားချက်တွေကိုအဲ့ဒီနေရာလေးတစ်ခုမှာတက်တောင့်တက်တာနေရာလေးတစ်ခုမှာငိုပြီးတော့ဖြည့်ရှင်းခဲ့ပါဖောက်ခွဲခဲ့ပါရင်ထဲမှာဘာမှမကြံအောင်ငိုကြွေးပစ်ခဲ့ပါအဲ့နေရာမှာထားခဲ့လိုက်ပါဒါတွေအားလုံးပြီးသွားပြီလွင့်ပြစ်လိုက်ပြီးဖောက်ချခဲ့လိုက်ပြီးပေါက်ကွဲပြစ်လိုက်ပြီးဆိုလို့ရှိရင်တော့ကျမတို့ကအဲ့ဒီနေရာမှာအရာအားလုံးကိုထားခဲ့ပြီးတော့ဒီဘက်နယ်ပယ်လေးကိုကျမတို့ရှင်းတန်းရတဲ့ပုံမှန်ရှင်းတန်းတဲ့နယ်ပယ်လေးကိုပြန်လာပါအသစ်ကပြန်စပါဒီဘက်ရဲ့အချမ်းလေးမှာရှင်တို့အတွက်ပျော်ရွှင်မှုတွေအောင်မြင်မှုတွေစိတ်ချမ်းမြေ့မှုတွေဟာရှင်တို့ကိုစောင့်ကြိုနေပါတယ်ဒီဘက်ကိုပြန်လာဖို့ဘယ်တော့မှမမေ့ပါနဲ့ကျမကချစ်တဲ့လွင်နေစီလိုက်ပါဘိုင်ဘိုင်